အကြံကာလကိုအထူးကာလအဖြစ်သတ်မှတ်ပြီးရန်ကုန်ပြည်သူစေုံကြီးမှာဆရာဝန်ဆရာမတူနာပြုနဲ့အောက်ခြေဝန်ထမ်းတွေအပါအဝင်စုစုပေါင်းဝန်ထမ်းအင်အား100ကနေ150ကျားတုံးမြင့်တာဝန်ချတာပေးသွားမှာဖြစ်ပါတယ်။နောက်နောက်ပြည်တက်နီရှင်ပေါ့နော်။အဲအောက်ခြေဝန်ထမ်းက80လောက်ရှိတယ်အနည်းဆုံးပေါ့နော်။အဲ့တော့အဝန်ကြီးရှိတယ်။ဘာဖြစ်လို့ဆိုရေးပေါ်ဌာနမှာဆိုရင်နောက်နောက်ရေးပေါ်စေကူတာမှုဌာနရှိမယ်နော်။ရိုးရောဂါဝန်ဌာနရှိမယ်။အဲနောက်ပြည်ကကြတော့နော်ခွဲစည်းဌာနစေဝါဌာနအဲနော်စေကူတာမှုဌာနနော်ဓာခွက်တက်မှန်အဲ့ဒါရှိတဲ့ခါကြတော့ဆရာဝန်ဆရာမနော်ဝန်ထမ်းဦးအလုံးမှာ80လောက်ရှိရပေါ့နော်။အဲအဲ့ခါကြတော့ဒီဦးနာပြောလို့ကြံကာလတော့အထုကာလဖြစ်တဲ့ခါကြတော့ကျွန်တော်တို့100နဲ့150ကြာပေါ့နော်။ဒီခမ်းမကြီးအဲ့လောက်တော့တာဝန်ချတာကိုကျွန်တော်တို့စစ်စစ်နေပါရှင့်။အကြံကာလအတွင်းအရေးပေါ်ထိခိုက်ဒဏ်ရာရရှိမှုတွေဖြစ်ပေါ်လာပါကကုသပေးနိုင်မှုအတွက်ရန်ကုန်ပြည်သူစေယုံကြီးရဲ့အရေးပေါ်ကုသရေးဌာနမှလိုအပ်တဲ့အခြေခံစေဝါဖြည့်စွက်စေဝါနဲ့စေဝါကိရိယာပစ္စည်းတွေကိုစုဆောင်မှုတွေကိုအခုလကောင်အထိလှုပ်ဆောင်သွားမှာပါ။စေဝါကိရိယာဆိုလို့ရှိရင်လေမိနစ်ကအတိုင်းပဲမိနစ်ကလူဦးရေပေါ့နော်2017မှာလူနာလူဦးရေဘယ်လောက်ရောက်လဲ2019မှာလူနာလူဦးရေဘယ်လောက်ရောက်လဲနော်အဲ့ဒီလူနာလူဦးရေပေါ်တွေမူတည်ပြီးတော့နော်အခြေခံစေဝါတွေပေါ့နော် essential drugs တွေရောအဲ့နောက်ပြည့်ဖြည့်စက်စေဝါ complementary drugs တွေရောတော့လူလောက်အောင်ပေါ့နော်ဆရာဝန်တွေအဲသူနာပြုဆရာမကြီးနော်ဆရာမအငယ်တွေပါတိုင်ပင်ပြီးတော့ဖြည့်စက်နေတာအခုဆိုရင်မက်ဆာကုံဆိုရင်တော့ကျမတို့ကအဲစတိုမှာစုဆောင်တဲ့ကာလာတာပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒီစေဝါစုဆောင်မှုကတော့အပြီးတော့ဒီပါရှိနေပြီပေါ့နော်2016ခုနှစ်ကကြံကာလအတွင်းမှာရန်ကုန်ပြည်သူစေယုံကြီးအရေးပေါ်ကုသရေးဌာနမှာလာရောက်ကုသတဲ့လူနာ1005ဦးရှိပြီး2018ခုနှစ်မှာတော့လူနာ892ဦးလာရောက်ကုသခဲ့ပါတယ်ပြီးခဲ့တဲ့နှစ်တွေကကြံကာလတွေမှာရင်းမတော်ဆမှုတွေကြောင့်ရန်ကုန်ပြည်သူစေယုံကြီးကိုလာရောက်ကုသသူလူနာအများပြားရှိခဲ့တာဖြစ်ပါတယ်ခင်ဗျာ